คุณอาโอว่าคุณนาบอกเลยสายดิเมนชันเนี่ยเด็กเองตัวเราอีบาร์เลยที่มาจันโอเล่สาวตัวอ่ะดิดิเมนชันอุติจานามเลยก็ตัวเราทายไปเกิดที่โซลิวามาสาวเราเนี่ยเราพิจารณามีทำไมเด็กเองจันโอสเกจที่มีอะไรดูแอสเซมบลีเซมีจีดีเซมีสวยกว่าไอ้ดิเมนชันมันไหนเนี่ยพิจารณาตัวเราโอ้เซมบีได้ตัวเราไม่มาด้วยเลยจันโอสาวเนี่ยจันโอโซลิวาก็มาคือจันโอเพลงที่คุยอยู่เลยสวยเลยကျွန်တော်เนาะပထမငယ်ဆွဲတယ်နောက်ပြီးတော့ရှင်စာကဲတွေဆွဲတယ်နောက် line ဆွဲတယ်နောက်ပြီးလို့ရှင်ကျွန်တော်ပါတော့ line ကိုမှเนาะ horizontal vertical မဟုတ်ဘဲနဲ့ကျွန်တော်တို့ပါတော့ဒီ angle တကူနဲ့ယူပြီးဆွဲတယ်အဲ incline မျိုးပေါ့ကျွန်တော်ဆွဲတဲ့ခါကျရင်ဆွဲတယ်ဆွဲတယ်ဆွဲပြီးတော့ဒီကောင်းရဲ့အားသာချက်ကဘာလဲဆိုတော့ခုနလိုပြန်ပြီးတော့ဒီကောင်းကိုကျွန်တော်ကအော်ဒုကမှာလိုမျိုးပြန်ပြီးတော့ပြန်ဖြတ်ပြန်ဆွဲလောက်ရမလို့ပဲကျွန်တော်ပါပြန်လုပ်လို့ရတယ်ဆိုဒီကောင်းကိုဒီကောင်းကိုကိုလိုချင်တဲ့ဒီဇိုင်းပုံစံလေးပေါ့အနည်းဆုံးတော့ပါလို့တော့ဂျင်းမယ်ချုံမယ်ပြန်ပြီးတော့လက်စာကဲဒီစာကဲရေးဆိုရင်ကျွန်တော်ပါတော့ radius ကိုကစားလို့ရမယ် line နေဆိုရင်ကျွန်တော်ပါကစားမယ် length ကိုကစားလို့ရမယ်နောက်ဒီလိုမျိုးနောက်ဒီကောင်းနေဆိုရင်ကျွန်တော်ပါတော့ angle တွေပါကစားလို့ရမယ်နောက် incline နေဆိုရင်နောက်အခုအဲ့လိုမျိုးကဲတခါရောက်ရင်ကျွန်တော်ကဒါ diamond ဟိုကျွန်တော်ကပါတော့ free sketch ဆွဲလိုက်တာသို့တော့ကျွန်တော်တို့မှာတကယ်တမ်းကျွန်တော်ဒီဇိုင်းအနေနဲ့လောက်ရတော့မယ်ဆိုလို့ရှိရင်ပါပါလာမျိုး dimension အတိအကျရှိရတယ်။အဲ့တော့ကျွန်တော်တို့ကဒီမှာပါရှိတယ်ဆိုတော့ smart dimension เนาะ smart dimension နဲ့ကျွန်တော်ပါယူမလဲဆိုတော့ dimension ညတိုင်းရင်လည်းကျွန်တော်ပါလို့ဆိုတော့ဒီမှာကျွန်တော်တို့ circle ဆိုလို့ရှိရင်သူ့ရဲ့ပါတော့သူ့ရဲ့ diameter ပေါ့ဘယ်လောက်ရှိလဲ။နောက်ပြီးတော့ကျွန်တော်တို့နောက်တစ်ခုပါလို့ရသေးတော့ကိုတစ်ခေါက်လည်းကျွန်တော်ပြောထားမယ် keyboard ကနေပြီးတော့ ASCII နဲ့လည်းတန်ခေါ်လို့ရတယ်အော် SP နှိပ်လိုက်လို့ရှင်ဘာပြောပါမလို့ဒီ smart dimension ဒီကနေမျိုးယူလဲရအောင်နောက်တကောင်ကျွန်တော်ပါဆို gesture right click လေးကျွန်တော်တို့ဟိုဟာနှိပ်လိုက်လို့ရှင် right click ကိုဖိပြီးတော့အပေါ်လေးဆွဲလိုက်အောက်လေးဆွဲလိုက်လုပ်လို့ရှင်ကျွန်တော်ပါဆို gesture ရှိတယ်ကျွန်တော်ကခါကြောက်လို့ရှင်ကျွန်တော်တို့ကအမြန်ပေါ့အမြန် line ယူတယ် line ယူမယ်ဆိုကျွန်တော်ပါရတယ်ဆိုဟို AutoCAD မှာဆို L enter CL စာကဲဆို C enter ခေါ်တယ်ကျွန်တော်ကလည်းအဲ့လိုပဲဒီမှာဒီခုကျွန်တော်ဘာပုံမြန်လားဆိုဒီကနေပြီးတော့ကျွန်တော်တို့မသွားဘဲနဲ့ဘာပဲရနေသွားမှာเนาะ S key နဲ့ခေါ်ပြီးကျွန်တော်တို့ဘာလို့တော့ line နေခုနကလောက circle ဒီအောင်နေတန်းပြီးယူလို့ရတယ်။ဒါကြောင့်ကျွန်တော်တို့က sketch mode မှာရှိနေမှာမဟုတ်ရ။ feature တို့ကျန်တဲ့ simulation လုပ်နေ simulation တို့ကျန်တဲ့ mode တွေရောက်လာ။ကျန်တဲ့အဲ့ဒီဟိုဒီ tab တွေမှာရောက်နေတဲ့အချိန်မှာကျွန်တော်တို့ကခုနတခါကျွန်တော် line ဆွဲနေတယ်ဆိုရင်ဘာပြန်သွားမှာ sketch ကိုပြန်သွားမှာပြန်ယူရအောင်။အဲ့လိုအခြေအနေမျိုးကြောင့်ကျွန်တော် S key နဲ့ခေါ်လိုက်လို့ရှင်เนาะရမယ်။နောက်တစ်ခုကဘာလုပ်ရင်းလဲဆိုတော့ကျွန်တော်တို့ gesture gesture ဆိုတော့ကျွန်တော်တို့ဟိုဖုန်းနေမှာလို့ပေါ့အဖွင့်ပိတ်ပါညာဆိုလို့ကျွန်တော်တို့ပါဆိုတော့ပြင်အောင်ဘူးလုံးလေးရှိတယ်အဲ့ဒါလေးနှိပ်လိုက်အောင်အဲ့တော့ right click နှိပ်ပြီးတော့ကျွန်တော်တို့အောက်လေးပြပြနည်းနည်းဒါမှမဟုတ်ရှင် right click နှိပ်ပြီးတော့နည်းနည်းအပေါ်လေးပြပြဆွဲလိုက်ကျွန်တော်ပါဆိုတော့ဒါဆိုလို့ရှင်ဒါကျွန်တော် dimension ပေါ့ဒီကောင်လုတ်လိုက်နော်ကျွန်တော်ပါပြပါတော့ dimension ကိုတခါလေရွေးယူလို့ရ dimension ကိုအခုကျွန်တော်တို့ဒီမှာဆိုလို့ရှင်အခု dimension ယူမယ် okay ဒီကောင်ရဲ့ dimension ကိုကျွန်တော်တို့ပါတော့ okay UV ဆိုတဲ့အခါကျကိုကကိုဒီကောင်ရဲ့ circle ရဲ့ dimension ပေါ့သူဆိုရပါတော့ကျွန်တော်တို့ပါလို့မလို့ဒီမှာကျွန်တော်တို့ပါလို့တော့ input ရိုက်ထည့်လို့ရမှာဥပမာပြောပါ1ဆိုကြပါဘူး1နောက်ကျွန်တော်တို့အခု unit ကဘာနဲ့သွားနေရလဲဆိုတော့ meter နဲ့သွားနေရနော် 1 meter ပေါ့ဒါဝင်ကျွန်တော်တို့ဒီကောင်ကိုပါလို့တော့ okay ယူမယ်ဆိုရင် save ပေါ့ဒီကောင်ပါလို့တော့ဒီကောင်ရဲ့1 meter ဒီ diameter 1 meter နဲ့ဒီကောင်သွားတယ်အဲ့လိုတခါကြရလို့ရှင်ကျွန်တော်တို့ရဲ့ dimension ကအခုလွဲနေတယ်ဆိုရင်တော့ဘာလို့လဲဆိုတော့ဒီကောင်ကို double click နှိပ်ပြီးတော့ဒီကောင်ကဥမာ2ပေါ့ကျွန်တော်ဘာပြန်လုပ်လဲဆိုတော့သူ့ရဲ့ dimension ကိုကျွန်တော်ပြန်ပြီးတော့ double click နှိပ်မယ်ပြန်ပြီးတော့ရွေးမယ်ပေါ့နော်ဒီလိုမျိုးနေလည်းလုပ်လို့ရတာ okay line ဆိုလို့ရှင်လည်း okay line ကို line ဆိုလို့ရှင်လည်းကျွန်တော်တို့ဘာလို့လဲဆိုတော့ okay 2ပေါ့ကျွန်တော်ဘာဒါမှမဟုတ်ရှင်လည်းကျွန်တော်ဘယ်ရနေကစားလို့ရမယ်ဒီမှာဒီကနေလည်းကျွန်တော်ကစားလို့ရ point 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 လေးနေနော်အရင်အသေးစိတ်တဲ့ခါမျိုးကြောင့်ဒီကနေမြေစကီးစင်းတိုးသွားတာပေါ့ okay ဗတန်ငယ်လေးကျွန်တော်ဒေါ်တန်ငယ်သုံးနည်းတကောင်ပါ2 1 okay နောက်တစ်ခုကဒီကောင်ကိုခေါ်လိုက်တဲ့ခါကျရင်ဒီမှာကျွန်တော်กระแดมอะเปลี่ยนที่ออกมาบาดีเลยเดี๋ยวเราจะมาดีล่ะเล็ดตันนี้เนี่ยเปียที่กองนี้เนี่ยเลยเราบาไปเลยสอไอ้กองนี้อ่ะสอเราบาดีมั้ยไม่ดีเราเนี่ยเดี๋ยวเราจี้บามาไม่ดี
ဟုတ်ရောဒီကောင်လည်းပါဆိုနိုင်ဟိုလက်တန်လေးလိုပဲဗျာဟိုသူကရဂီယာသွားလေးလိုအေးအေးအောေးလေးနဲ့သူကနေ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 တူတာတော့နော်နော်ဒီကောင်လည်းဒီလိုဒီကနေလည်းဒီကောင်အဲဒီကနေလည်းဒီကောင်ဆွဲလို့ရတယ်ဒီကောင်လည်းဒီ input မလုပ်ဘဲနဲ့ကျွန်တော်တို့ရဲ့တခါကြောက်ရင်နည်းနည်းလေးနည်းနည်းချင်းလေးပေါ့တူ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 ဝါရအဲရမလားရမလားဆိုပြီးတော့เนาะကျွန်တော်ဒီကနေလည်း dimension ကိုယူလို့ရတယ် dimension ကအဓိကပြဿနာတက်မှာဘယ်မှာတက်မှာစာကဲတွေဒီကောင်တွေမှာမတက်ဘူးပဲဘယ်မှာတက်လဲဆိုဒီ incline တွေမှာဟုတ်ပြီ incline မှာကျွန်တော်တို့ယူလိုက်ပြီဒီကောင်ယူလိုက်ပြီဆိုတဲ့အခါကျွန်တော်တို့ကဒီကောင်ကိုယူလိုက်လို့ရှိရင်ဒီကောင်ဟိုဘက်ထိပ်ဒီဘက်ထိပ်ပါဆိုတော့ perpendicular distance perpendicular distance အားကြောင့်ကျွန်တော်ကဒီလိုမဟုတ်ဘူးကျွန်တော်တိုင်းညင်တာကဒီလိုမျိုးလေးဖြစ်နေတယ်ဒီကောင်ရဲ့တကယ်သွားတဲ့ display တကယ် distance က actual distance ကဘယ်လောက်ရှိတာလဲဘယ်လောက်ရှိတယ်ဆိုတာတိုင်းရတာလည်းရှိတယ်အဲ့တော့ကျွန်တော်ကဒီလိုလေးတခါကြောက်ရင်ဟိုဘက်ဒီဘက်ကိုเนาะ vertical လေးလည်းဒီလိုမျိုးတိုင်းရင်လည်းတိုင်းရတယ်ကျွန်တော်အဲ့ဒီကကြောက်ရင်တခါကြောက်လို့ရှင်ပြချိန်နဲ့ဘာဖြစ်သွားလဲဆိုတော့ကိုကယူနေတာကဒီလိုယူနေတာသွားရင်နဲ့ဘာဖြစ်သွားလဲဆိုတော့ဟိုဘက်သွားလိုက်ဒီဘက်သွားလိုက်နေဟိုအဲ့ပြောင်းသွားပြန်အောင်ချိန်သွားပြန်အောင်အဲ့ကြောင့်ရင်ကျွန်တော်ပြောချင်တာကတခုခုကိုလိုချင်တဲ့ပုံစံတစ်ခုအရင်ယူလိုက်ပြီးရင်ကျွန်တော်တို့ right ဘယ်မှာဘာရှိသော key mouse သူပြောထားတယ်ဘာလို့ဆိုတော့ lock ပုံလေးနဲ့ key mouse မှာလည်းသူပြထားတယ်ညာဘက်မှာ right click နှိပ်လိုက် right click နှိပ်လိုက်ဆိုဘလူးကစားပြတယ်နဲ့သွားသူဘာလို့ဆိုတော့ခုနက perpendicular distance ကိုသူမချိန်တော့ဘာလို့ဆိုတော့ကျွန်တော်က lock ချလိုက်အဲ့ဒါကခုန sketch ရှိချုပ်လာတဲ့ခါကျရင်တော်တော်လေးအဆင်ပြေဒီ log ချတဲ့ပုံနဲ့တခါကျရင်ကျွန်တော်တို့ကဒီနားလောက်မှမပေးဘူးဒီနားလောက်မှပေးခြင်းကဲရတယ်။ဟောပါတော့။ Okay ။အော်ကျွန်တော်တို့ကဒီလိုပေးခြင်းတယ်။နောက်ကျွန်တော်တို့ဘလို့လဲဒီကောင်းအောင်လဲဒီလိုသွားနေနေတော့ဒီလိုမိုးတွေမဝင်မသွားခြင်းကျွန်တော်ဗာပြလို့တော့ log ချ log ချလိုက်။အားပြဿနာမရှိဘူးကျွန်တော်က။ Okay ။နော်။ကျွန်တော်ဟာရှက်တောင်းလို့လား။အဲဒီရှက်တောင်းလို့လိုက်ကောင်းတယ်။ဒုက္ခဒီနေ့ဒန်လန်နဲ့အားလုံးဒီနေ့တောက်လျှောက်တင်ပြီးကျွန်တော် recording နေမှာတွင်ထားတယ်ခေါင်းနော် okay အော်ကျွန်တော်ဒီအဲ့ log ချတဲ့ဟာလေးကိုကျွန်တော်လည်းတော်တော်များများမသိခဲ့ဘူးဗျမသိတဲ့အခါကျတော့အဲ့ဒီဟိုစိတ်ကတူတူတာဗျဟိုဒီ design ကိစ္စကိုစဉ်းဆွဲနေတဲ့ဟာကိုစဉ်းစားတာအာယုံအတမျိုးပြီးရင် dimension တက်တဲ့ဟာမှာအဲ့မှာဟိုကိုလိုချင်တဲ့ပုံစံမျိုးဟိုချိန်းလိုက်ဒီချိန်းလိုက်နဲ့လုပ်လို့ကတော့တော်တော်လေးကိုဒေါသဖြစ်ရအရင်တော့ကအဲ version နေမှာဒီ log ချရမရှိခဲ့ဘူးကျွန်တော်2013နောက်ပိုင်းနေမှာကျွန်တော်တို့ဘာလို့ဆို solid work ကသူဘာလို့ဆိုနောက်ပိုင်းထွက်တဲ့ version ကိုပိုကောင်းအောင်ပေါ့ကျွန်တော်တို့သုံးရတဲ့လူတွေအနေနဲ့ပိုပေါ့အဆင်ပြေအောင်လို့ဒီကောင်လုပ်ပေးတာတော်တော်လေးကောင်းလာဒီ feature လေးပါလာနောက်ပြီးရင်ဒီ gesture လေးပါလာဒီ gesture အဲ့ပေါ်မကြသေးဘူးအကြသေးမကြသေးဒါ iOS မကြသေး2007 version နဲ့တင်ထားတဲ့လူတွေသူဒါတွေမသိဘူး10 version နဲ့တင်တဲ့လူတွေဒါတွေမသိဘူးဟုတ်နောက်ကျွန်တော်တို့ gesture right click ကိုတော့ဖိရတာပေါ့နော်ကျွန်တော်ဒီကောင်တော့ okay နော်ကျွန်တော်ဒီကောင်က dimension dimension ပြီးရင် dimension မှာနောက်ထပ်တစ်ခုပါရှိသေးတယ်ဆိုတော့ numeric value input နော်အဲ့ဒါလည်းအရေးကြီးတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီမှာ option ထဲမှာဝင်ကြည့်လိုက်လို့ရှိရင်နော် option မှာဝင်ကြည့်လိုက်လို့ရှိရင်ဘာရှိတော့ unit ဆိုတာရှိတယ်sketch เนาะ sketch ကိုသွားကြည့်တယ်เนาะ option ရဲ့ sketch တဲမှာကျွန်တော်တို့ဗာရှိတယ်ဆိုတော့သွားကြည့်လိုက်လို့ရှင် sketch မှာကျွန်တော်တို့ဗာရှိတော့ enable on screen numeric import on entity creation ဟောဒီကောင်ပါဆိုဒီကောင် on ထားတာနဲ့ off လုပ်ထားတာနဲ့ဘာကွာလဲသူက enable on numeric import on ကျွန်တော်ဗာလို့ဆိုဒီကောင်လေးကို on ထားလိုက်မယ်ဒီကောင်ကိုခဏလေးဖျောက်ထားလိုက် enable on screen numeric input on entity creation okay လောက်လာပြီအဲကျွန်တော် rectangle လေးတစ်ခုလောက်ဆွဲကြည့်အောင် okay rectangle လေးတစ်ခုလောက်ကျွန်တော်ဆွဲမယ် okay ဆွဲပြီဆိုရင်ဘာပါလာလဲဆိုတော့ dimension တခါလေးပေါ်လာခုလူတဲ့ခါကဘယ်လောက်လောက်မှရှိတယ်ဆိုတော့ကျွန်တော်တခါလေးခံမှန်းလို့ရတယ်ဒီကောင်ကဆွဲပြီးမှပြန်ပေးစရာမလိုဘူးเนาะအဲဆိုရင်ကျွန်တော် enter ခေါက်ချလိုက်เนาะ sorry click လောက်ချလိုက်နော်ဒီကောင်လေးနဲ့ပါတော့ဒီကောင်ညီမတွေဥမာဆိုရင်ဒီကောင်ကဘယ်လောက်ရှိလဲဆိုရင် 2 အတက်ခောက်မယ်ဒီကောင်ကဘယ်လောက်ရှိလဲဆိုရင် 2.5 ကျွန်တော် smart dimension တခါဆိုရပြီးရင်တပြည့်က smart dimension နဲ့ dimension တွေထည့်စရာမလိုတော့ဘူးဟုတ်ခါကြပါတော့နော်ဟမ်ပြီးလေပြီးတော့ကျွန်တော်လိုချင်တာ dimension မှာလိုချင်တာဟုတ်ထည့်တော့ထည့်လိုက်ပြီးသွားတန်းကြီးလိုက်ဒီကောင် 2 ရှိဒီကောင် 2.5 ရှိ
ဒါခုနကလည်းကျွန်တော်ထည့်ထားပါလို့အဲ့တော့ကျွန်တော်တို့ကဘာလဲဆိုတော့ဒီ option တွေက sketch မှာကျွန်တော်တို့ဘာပြောလဲဆိုတော့ create dimension only when value is added ဆိုတာကို on ထားမှာရကဲကျွန်တော်ကစားတယ်ထည့်လိုက်တယ်ထည့်လိုက်တယ် okay အဲ့ဒါဆိုသူ dimension တက်ပြီလားဆိုတော့မတက်ဘူးဘယ်အချိန်ဒီမှာပဲသူတက်ပြီမလဲဆိုတော့ကျွန်တော်တို့ dimension ရိုက်ထည့်တယ် user ကထည့်တဲ့အချိန်မှာ2.5 2ကို5ထားခြင်းတယ်ဆိုရှင်ကျွန်တော်ဘာလို့ enter ခောက်ချလိုက်အဲ့ဒီအချိန်ဒီမှာတော့သူကဘာလဲဆိုတော့ dimension ကိုထည့်ပြီ user ကခုနကအသုံးပြုတဲ့ designer user က dimension ကိုထည့်ခြင်းတယ်သူလောက်ပြီဆိုရင် तू အကယ်လို့လိုချင်တယ်ဆိုရင်တခါလေးရိုက်ထည့်ထားလိုက်ရိုက်ထည့်ထားရင် तू dimension မှာတခါလေးတက်ပေးလိမ့်မယ်ပြပေးရပြပေးအတိအကျကို तू ပြပေးလိမ့်မယ်အဲ့ကောင်ကိုဘာလို့ဆိုတော့ကျွန်တော်တို့ကတခါကြောက်လို့ရှိရင်ကျတော့မျက်စိနောက်တယ်ပေါ့နော်ဟို design stage ပေါ့ဒါဟိုကျွန်တော်တို့ကဘာလို့ဆိုတော့ free sketch ဗျာပုံစံကိုယ့်ရဲ့ဟိုကိုလိုချင်တဲ့ design ကိုပဲမျက်လုံးထဲမှာမြင်နေတဲ့အစီအမံရှိသေးတယ်ဘာမှမရှိသေးဘူးဒါဆိုရင်တော့ကျွန်တော်တို့ဓာကြီးရပါပြည့်လဲဆိုတော့ဓာကြီးရရှုပ်တယ်အနောက်ဆက်ပြည့်တယ်ငါကြိုက်တာနဲ့ဆိုရင်ပဲမိဘမငါ့ကိုလာပြီးဟိုဟာဒီဟာလာမပြောနဲ့เนาะ value input ဒီဘာလာမပြောနဲ့ဘာမှမလုပ်ဘူးဟုတ်เนาะဟိုကတော့အဲ့လိုတော့ရှိတယ်ဒီကျွန်တော်အဲ့ဒီခုနက smart dimension နောက်ပြီးလို့ရှိရင်ပါလို့ဆိုเนาะ smart dimension ကတော့အကောင်ဆုံးပဲဒီကောင်တွေကတော့တိတ်မသုံးပါဘူးကျွန်တော်လည်းမပြောချင်ဘူးအားလည်းမပေးဘူးဓာကြီးတွေက smart dimension ဆိုတော့ကြိုက်တဲ့ပုံစံနဲ့လာသူပါလို့ဆိုသူ dimension တိုင်းပြင်မယ်เนาะအဲ့တော့ smart dimension တော့အဲ့ဒါကြောင့်ခေါ်တာဒီကောင်ကဟိုမှာဆိုရင်တော့အတို့ကမှာဆိုရင်ကျွန်တော်တို့ dimension ဆိုရင်ဟိုဗျာ horizontal အတွက်တက်တက် vertical တက်တက်အဲ့လိုလားကျွန်တော်တို့အရင်တော့ဆိုလို့ရှိရင် dimension ပြီးရင်တော်တော်တိုင်ပတ်တယ်ဟုတ်သူ dimension တွေကဟိုကျွန်တော်တို့မှတ်ထားတာတွေများတယ်ဗျာဟုတ်โอเคအဲ့ဆိုရင်ကျွန်တော်တို့ဒီ dimension လေးကိုတေချာတိမယ်ဆိုရင်ကျွန်တော်တို့နောက်ပိုင်းဆွဲတဲ့ sketch ရေးကြလို့ရှိရင် okay ပါတယ်နောက်ကျွန်တော်တို့ခုနကကြိုက်တဲ့ပုံစံနဲ့လားကြိုက်တဲ့ပုံစံနဲ့လားကျွန်တော်တို့ဘာလို့ဆိုလိုအပ်လို့ရှိရင်အဲ့တော့ option တွေက sketch တဲ့မှာကျွန်တော်ဒီကောင်လေးကို on off လုပ်ထားမယ်။ဒီ enable on ဒီကောင်လေးပေါ့။ဟို recording သွင်းတာဆိုတော့မိစရာတော့အကြောင်းရှိပါဘူး။ကျွန်တော်ပြန်ကြည့်လိုက်ပြီးတော့ပြန်လုပ်လိုက်ရအောင်။နော်။ Okay ။